အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ KFU Channel လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်တချို့စကားတွေကိုမပြောဖြစ်လိုက်တဲ့အတွက်တစ်သက်လုံးနောင်တရနေတတ်တယ်တချို့လူတွေကိုဆုံးရှုံးလိုက်ရမှသူတို့ရဲ့တန်ဖိုးကိုသိလာတတ်တယ်ဒီနေ့ပြပြမဲ့ဇာတ်လမ်းကတော့နောင်တတစ်ခုနဲ့အသက်ရှင်နေရတဲ့လူတစ်ယောက်အကြောင်းပါခေါင်းစဉ်လေးကသူမကျွန်တော်ကိုခွင့်လွှတ်နိုင်ပါမလားတဲ့မိုးတွေတဲကြီးမဲကြီးရွာနေတဲ့ညတညကျွန်တော်တယောက်တည်းကားမောင်းပြီးသူမအရင်နေခဲ့တဲ့အိမ်ရှိကိုရောက်လာခဲ့တယ်အိမ်ကအရင်အတိုင်းပဲဒါပေမဲ့တကားဖွင့်ပေးမဲ့သူမရှိတော့ဘူးကျွန်တော်လက်ထဲမှာလွန်ခဲ့တဲ့နှစ်ကသူမပေးခဲ့တဲ့နာရီလေးတစ်လုံးရှိနေတယ်အဲ့ဒီနာရီကလည်းရက်နေပြီဒါပေမဲ့ကျွန်တော်ရဲ့နောင်တကတော့အခုထိမရက်တန်သေးဘူးသူမနဲ့ကျွန်တော်တွေ့ခဲ့တာတက္ကသိုလ်နောက်ဆုံးနှစ်မှာသူမကရေရင်အရန်လာတယ်စိတ်ဆိုးရင်လည်းကလေးလေးတယောက်လိုပဲသူမကကျွန်တော်အမြဲပြောတယ်ဘာဖြစ်ဖြစ်ရိုးရိုးသားသားပဲပြောနော်တဲ့ကျွန်တော်လည်းအမြဲတမ်းလို့ဂရီပေးခဲ့တယ်ဒါပေမဲ့လူတယောက်ရဲ့ဂရီကမာနရှိမှတန်ဖိုးမရှိဖြစ်သွားတတ်တယ်အလုပ်တွေများလာတယ်ဖုန်းမဆက်ဖြစ်တော့ဘူးသူမအမေးတိုင်းအလုပ်များနေလို့ဆိုတဲ့စကားကိုပဲထက်ခါသုံးခဲ့တယ်တကယ်တော့ကျွန်တော်အလုပ်များတာထက်သူမရဲ့ခံစားချက်ကိုနားမထောင်ချင်တော့တာပါဒီနေ့သူမကငိုရင်းမေးတယ်ငါကမင်းအတွက်အရေးမကြီးတော့ဘူးလားတဲ့ကျွန်တော်စိတ်တို့ပြီးမင်းအတွေးများနေတာလို့ပြန်ပြောလိုက်တယ်အဲ့ဒီစကားကသူမရဲ့နှလုံးသားကိုကွဲသွားစေခဲ့တယ်အဲ့ဒီတော့ကကျွန်တော်မသိခဲ့ဘူးရဲ့အနေငယ်ကြတော့သူမစီကစာတစောင်ရောက်လာတယ်ငါမင်းကိုမုန်းလို့ထွက်သွားတာမဟုတ်ဘူးငါ့ကိုမလိုအပ်တော့တဲ့နေရာမှာဆက်မနေချင်တော့တာပါလို့အဲ့ဒီစာကိုဖတ်ပြီးကျွန်တော်ချက်ချင်းဖုန်းဆက်ခဲ့တယ်ဒါပေမဲ့